အမေရိကန်နိုင်ငံပြည်နယ်အသီးသီးရောက်တန်ဃာတွေကစစ်ကောင်စီကိုပတ်တာနေကုစနာကံပြုပြီးသပိတ်မှောက်ကြောင်းပညာချက်ထုတ်ပြန်လိုက်ပါတယ်။သုတချန်သာပြပို့ထားတာပါရှင်။မြန်မာနိုင်ငံမှာဆရာတော်ဘုရားကြီးများညီတော်မောင်တော်များဤသူစစ်ကောင်စီအားပတ်တာနေကုစနာကံပြုပါတယ်။ဒေသစံတော်ချိန်ဇူလိုင်2ရက်နေ့မွန်လွယ်ပိုင်းကအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန် DC မြန်မာတန်ရုံရှိမှာစစ်ကောင်စီကိုအမေရိကန်ရောက်တန်ဃာတွေကပတ်တန်နေကုသနာကံပြုပြီးတပိတ်မှောက်ကြောင်းကြေညာခဲ့တာပါပြည်တွင်းကတန်ဃာတွေစစ်ကောင်စီကိုပတ်တန်နေကုသနာကံဆောင်နေတယ်လို့အမေရိကန်ရောက်ပြည်နယ်အသီးသီးကတန်ဃာတွေကလည်းမြန်မာနိုင်ငံကညီတော်နောင်တော်တွေနီးသူစစ်ကောင်စီကိုပတ်တန်နေကုသနာကံပြုပြီးတပိတ်မှောက်ကြောင်းကြေညာချက်မှာဖော်ပြပါတယ်ကျင်းကြတဲ့ထုတ်ပြန်မှုသက်ဆိုင်ရာပြည်နယ်တည်တည်ကဆရာတော်တန်ဃာတော်တွေရဲ့သဘောတူညီချက်ကိုလည်းရယူထားပြီးဖြစ်တယ်လို့ဆိုပါတယ်။ဝင်းနေမင်းတိုင်အောင်ကြောင်းနိုင်ဆရာတော်ကြီးပါဝင်ဖန်စီတပြက်ခံထားရတဲ့တန်ဃာတွေအတွက်တရားမျှတမှုရတဲ့အချိန်ထိတပိတ်မှောက်သွားမှာဖြစ်တယ်လို့နယူးယောက်ပြည်နယ်ရွှေသစ္စာဓမ္မရိပ်ကကြောင်းဆရာတော်ကမိန့်ပါတယ်။ဒီရင်းကတန်ဃာတွေအနေနဲ့တော့ဦးစင်ကပထမဆုံးအနေနဲ့အရေးကြီးဆုံးပြောချင်တာက safety first ဆိုတဲ့အတားကိုကစစ်တပ်ကိုလည်းတွန့်လန့်တာလည်းတွန့်လန့်တာပဲ။ဒါပေမဲ့တန်ဃာတော်တွေရဲ့အသက်ကိုမထိခိုက်ဖို့လုံခြုံအောင်ကာကွယ်ပြီးတော့နေဖို့ပေါ့။အဲ့ဒါပြီးတဲ့အခါတော့အထက်ထဲအတူတူပြည်ပြောပြပါအောင်စစ်တပ်ကိုပဒနီကုသနာကံပြုတ်ပြီးတော့စစ်တပ်ပင်နဲ့ဖိတ်တဲ့ဟာတွေမှာဦးစင်တို့မကြွဖို့ပေါ့နော်။ဂျော်လာ19ရက်နေ့ကစစ်ကောင်စီရဲ့ပြစ်ခတ်မှုကြောင့်နိုင်ငံတော်တန်ခါမဟာနိုင်ကဖုံးဝင်ဆင်းရှိတဲ့ဘကုမျိုးဝင်းနေမင်းတိုင်အောင်ကြောင်းလိုက်ဆရာတော်ကြီးဗရဏမိုးနေနာပြည်ဝန်သားပြောင်းလဲတော်မူခဲ့ပြီးနောက်တန်ခါရုကြားမှာကြီးမားတဲ့တရားမှုတွေဖြစ်ပေါ်ခဲ့တာပါစစ်ကောင်စီရဲ့ဘာသာရေးဆောင်တွေကိုပြစ်မှတ်ထားတိုက်ခိုက်မှုဘာသာရေးကောင်းဆောင်တွေကိုဖမ်းဆီးတပ်ဖြတ်မှုတွေနဲ့ပတ်သက်ပြီးစိုးရိမ်ပူပန်မှုတွေဖြစ်ရတယ်လို့တန်နိုင်တဲ့ဘက်ကကူညီပေးနိုင်မှုကြိုးစားနေတယ်လို့ American Baptist Churches USA ရဲ့အထူးတွေတွင်မှုကပြောပါတယ်သူတို့ဘုရားစီတွေကိုဖျက်ဆီးတိုင်းခရစ်ယာန်ဘုရားရှိခိုးကျောင်းတွေကိုဖျက်ဆီးတိုင်းဗလီတွေကိုဖျက်ဆီးတိုင်းဘာသာရေးကောင်းဆောင်တွေကိုဖန်ဆီးတက်ဖြတ်တိုင်းကျွန်တော်တို့တကယ့်ကိုစိုးရိမ်ပူပန်မှုတွေဖြစ်ရပါတယ်ကုလသမဂ္ဂအဖွဲ့ဝင်တွေနဲ့အစိုးရအဖွဲ့ဝင်တွေကိုဒီကိစ္စတွေပတ်သက်ပြီးကျွန်တော်တို့မေးခွန်းထုတ်နေပါတယ်စစ်ကောင်စီဘက်အရေးယူပိတ်ဆို့မှုတွေပိုလို့ဖို့နဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့ခွင့်ရေးအစီရင်ခံစာတင်ပြသူတောမတ်အန်ဒရူးအစီရင်ခံသူလို့တက်ဖြတ်မှုတွေကိုပြုလုပ်နေတဲ့စစ်ကောင်စီကိုစန့်ကျင်ပြီးပြည်သူတွေကိုငွေကြေးထောက်ပံ့မှုတွေပိုလို့နိုင်မှုဖြစ်ပါတယ်ကျွန်တော်တို့ရဲ့သွေးစည်းညီညွတ်မှုကိုပြဖို့ဒီနေ့ကျွန်တော်တို့လာခဲ့တာပါခရစ်ယာန်နဲ့မွတ်စလင်ညီနောင်တွေဟာမြန်မာပြည်ကဗုဒ္ဓဘာသာညီနောင်တွေနဲ့အတူတရားမျှတမှုညီညာရေးနဲ့ဒီမိုကရေစီအတွက်ရုန်းကန်တိုက်ပွဲဝင်ပေးနေပါတယ်စစ်ကောင်စီဟာအာဏာစတင်တဲ့နေ့ကလေးကမြောက်ရီမင်းကြီးဆရာတော်ရွှေညဝါဆရာတော်ဦးတော်ပိတာအလင်ငါကျဲဦးတည်ဇနီးယမန်းတောင်ကြီးစတဲ့နာမည်ကျော်စာတပ်ရဟန်းတွေကိုဖမ်းဆီးလူဝတ်လဲအကျဉ်းချတာတွေပြုလုပ်ခဲ့တာပါအဲ့ဒီနောက်ပိုင်းဆန္ဒပြပွဲမှာပါဝင်တဲ့ရဟန်းတွေနဲ့တခြားဘာသာရေးခေါင်းဆောင်တွေကိုလည်းဖမ်းဆီးအကျဉ်းချတာတွေပြုလုပ်ခဲ့ပါတယ်သူတို့ဗစက်ကပြောတော့တာမျိုးဘာသာသားနာပြောနေပေမဲ့တကယ်တမ်းတန်ဖိုးရှိတဲ့ဆရာတော်ဘုရားကြီးကိုသာသနာကိုညှို့ွယ်သွားအောင်ထိလှုပ်လာခဲ့တဲ့ပတ်ဆက်ရုပ်မာတဲ့စစ်ကောင်စီကိုပြန်ပြီးတော့ကျွန်တော်ဒဏ်ခတ်ရေးယူလို့နေပါတယ်သူတို့ကိုဘလို့မှတိမ်မှန်ပြီတော့ဆိုတော့ကန်ဆောင်တဲ့ကိစ္စကိုတော့လို့ပါရှင်းနေမှာပဲဒီနေ့ပွဲကိုကျွန်တော်ဝါရှင်တန် DC နဲ့အမေရိကန်ရှစ်ဘန်ရှိတဲ့တန်ငါးတွေလည်းလာပြီးတော့ပူးပေါင်းကြပြီးတော့မှတက်တာနီကိုစနာကန်ဆောင်တဲ့ပွဲကိုကျင်းပမှာဖြစ်ပါတယ်ဆရာတော်ကြီးတို့ထိုက်တန်တဲ့အရေးယူမှုရယူဖို့အတွက်ကျွန်တော်လာပြီးတော့စီအောင်လှုပ်ဆော်တာဖြစ်ပါတယ်နော်ဂျွန်လ23ရက်နေ့မှာစကိုင်းတိုင်းချောင်းမြို့နယ်တန်ဃာတော်တွေကစစ်ကောင်စီပေါ်ပတ်တနေကုသနာကံဆောင်တပိတ်ကိုစတင်ခဲ့ကြပြီးနောက်ဇူလိုင်လ10ရက်နေ့အထိနိုင်ငံတော်မှာရဟန်းတန်ဃာတွေကံဆောင်တပိတ်ပြုထားတဲ့မြို့နယ်စုစုပေါင်း14မြို့နယ်အထိရှိလာပါတယ်။စကိုင်းတိုင်းက6ဦးတပည့်ရင်30ဆလင်းကြီးစကိုင်းမုံရွာဝက်လက်ဘူးဒလင်အရော်မြင်းမှုစားတဲ့မြို့နယ်10ခုမကွေးတိုင်းကမြိုင်ပခုတ်ကူပေါက်3မြို့နယ်နဲ့တနင်္သာရီတိုင်းဒဝေမြို့နယ်တို့ကတန်ဃာတော်တွေပူးပေါင်းပါဝင်ခဲ့တာကြောင့်14မြို့နယ်အထိရှိလာတာပါရန်ကုန်မန္တလေးနဲ့မြို့ကြီးတွေကရဟန်းတန်ဃာတွေလည်းကံဆောင်တပိတ်မှာတရားဝင်ပါဝင်မှုဆန္ဒရှိကြပေမဲ့စစ်ကောင်စီကရန်ပြုလာနိုင်တာကြောင့်တပိတ်မှာတရားဝင်ပူပေါင်းမှုခက်ခဲရှိနေကြပါတယ်။ကျွန်တော်တုတ္တချန္တာပါ